သူနဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ဒဘွဲဝဒိုနာဘခဲရတဲ့အခိုက်တလဘဒူစီယသင်မီဝရာဟခုဒဘိကညောတကရဟူရခူချီခေါ်ဘူးခိတော်ဒါလကဲနီလကတကမိတီတေပါခါတော်ကွေလအမူဒါကနေလားဒီဇိုကထူထူဖလက်တော်ကွေဇာလတတခိုရမဲသီရူကော့စေတခိတစီဒတကဲကုကနာတိုက်ကော့စီတဖာဖော်လာကနေကောကဲနီကညောတကလူဆဖုကရလကတကမိတီတေပါကတူမူဒါတော်ဟာတကွေလအဝစီအမူဒါကေဟကုဒဘေကညောကီခေါတီတကရဂရိုခူချီခေါ်ဖူသီရောဒါလီပါဖလာတပိတော်ခိတော်ဖဲလာဖေဝါရီခီချီသောသာနီနေလားလက်တိုက်ဝဲဖောက်ကုန်နေလီပါဖလာဘိုက်ဒူတပ်စတုဘီစီဘဝရကညောကွေလေလိုဒီနီလားကဲညူခုနာဒူထောကလာရကပါခူဝေးနီတမေတာလအကမာခေတော်ပကဲညူသူကတဲ့တာလကလေတော်တပ်ပစခဆုညာတာလကလေပါနော်နော်ဒီဥတော်တတိတိလာကပေါ်လေအဝရပကဲညူတပ်ပစကလောကွေဟာလူညာမနော်တတကေတိနေဖို့ခုနေကူပနာအာဒူထောတဲ့တဖာနေထီတော်ဖောတော်ခုတင်ညာကုထီတာကေတဲ့နော်ဝရမရှိမလက်တာကေတူနော်ရမီပါမနော်လီဖိုတကေးတယ်လည်းနေဒါတချို့တော့ပါခိုးတယ်လည်းပဒိုရောဂျာအတပါခုပေါ်ကဝင်းနေမီခုနာတို့ထောကတိပါဆော့ဖ်ဝဲပါခုပေါ်ကခိုးတယ်နေအာဒါတတိတော်ဝေဘတာတခုထီတာတချို့ရလလီနော်ရမီပါနော်အနေမီဝဲတာတာဝဲတာတာထီတိပါရဲ့ဥထော်ဝဲတာမော်နော်မင်းတမီပါဟောဒီနေနော်ဘခိုးနာအဒိုထောအကလေကဒါဒေဒေတိပါကလာနေတကနာလောအတလဘာနေအူဖလာတော့မော်နော်အခုတိုင်းနေပထီလေတတော်ခုရမဲဝေးနေနော်မစ္စလမဒီအတတဲ့ဝေးဒီနေကနေချီကောသေးလာကပေါ်နေအဝဲတာကမန်ဒိုနော်နော်တာဂေလေပကောရလေနော်ခုနာတာတော်ခုရမဲတခိခေါ်တော့လဲဝေးပါပယူပယဲတော့တိတဲ့ဖာဝေးနေမဝဲတသိမဝဲမတနေလဲပါနေအဝဲအခရထော်ဝေးတာသူကူရတာလဲလော်လာခမောဒုအထော်ကေတကောခါတတော်ခုရမဲနော်လေတကရူလေကစဖော်လကေမူဒါကဖြစ်ရှိတာကြီးဝေးမလည်းနေမညာမခတ်တော့တာဂေတာကလူတိတဲ့ဖာကြီးလော်တိလော်ဆယ်နေကညော့တက်ကလူစဖုကရခုနာတိတဲ့ဖာလော်တင်ညာဝဒလာတိလဆေရီဒီကမလဖို့တကဆိုနေသီဝဒလခဲနီတတကောရမဲတမတ်ကိုဖော်လို့စူဒီတဖာနေတခိခေါ်တော့လပါတော့လောပအကွေဝဲမညာတနနောအတဖိတမတိတဖာနေမကမရဘောမှုစဖုကရကောမီဝဒရီစသုဘီတရဝဒစကောနီလောလဟကဒဘေကညာရီခတိတကရဂရအလီပါဖလာဘူးနေတာယခုသိနေမေဝဒဖဲဘုကွေခီတိုခီချီခီနီလာဖေဝါရီတောနီတမဝဲတောက်ထောတရဝိသောလတသိညာအဂတလမီတတကလတဆေလလအိုဘေမတ်တူလီဟကွာအစကတော့ကဲနီယူခုနာဒိုထော်ရကလည်းမီတတ်တတ်တဲ့ဝဲကလခုဘဒိုဆော်ရဂျက်ကီလက်ထော့ပတ်ခုပါကောဝဒါကီဒါဖက်တနီလာဖေဗူရီတချင်းနီသာနီစကောဒီကောချတဲ့တက်ဆော့တနီထိုင်း TBS ပပလာဝဲဆိုနီဟွာယာဝစ်သောတတ်တုကလလအိုဘူဒါရှေကိုကိုဝစ်သောစီကောလက်တမဖလာရမှုလုံဘဘွားကောနီဘဒိုရဂျက်ကီဟေဝဒါခွဲကီဒေါ်တကတော့ခောဖဲဘူကီတီမဆိုရဟီလာဝဒါခုပါခာကဲနီယူကရခုစကုကလဒိုဆူဆမ်မူတူစီဖိုပလာရာဖူမူလာကလဟိနေဝဒါလခဆာခူဒကင်ယူခနာဒိုထော်လကတိတဖာမကမဝဒါကင်ယူတဘလသက်ဆာဥပစာတကသမီသမိုဟိနေရေဒဘဘရလလတိဘကောပုဂမလတောဘာပကိုဝသိဘကိတဝဒါလကင်ယူလကဆာခနာတဖာခါတော့ကူပါလအမူဒါတကောခါကင်ယူတတော်ခရမေဝဒါသီရုကဆေလတလေမညာတော့ကေကဒါလခီဝိနေကခုထရဝဒါကတဘဆပပရာဂရူလဥဒေါအကိဆောလကဘဆေဒါကိုဒီသခင်ယူပပရာဂရီဝစုဝေတပဆေဂီဝဒါတိရုကဆေဂီဝစီတဖိုင်ကလေသရီသတိကဲနူတဘလဆက်စာကနေကောကတဘဆေတပတပရာဂရူစီတဖာကဘပါလဝရတဆေကတလတိလဆေဒကဘမဝေတခွတလအဖိုမီလတဒကဲနူတလက်လေလောဒဒီမိုကရေစီရဲ့နောက်ထွန်းတော့လက်တမီတတကဖလာတော့ကောတော့ခုနလက်တပါတိပါကမောစီတဖာကိုတော့တတတော်ကောကဘကရဂရူထတခုတီသမီသဘတကရူဝေဒတမူတရဝေမြို့ရခကောတမကမကောမီတမူတရဟုတခုတီသမီးသမိုတာတိတဖာနေကဘာမေဘကုဘကုသေလသီကောကတခုတီသမီးသမိုဂရုကေဘဖလာဝဒလအလီဘဖလာဘူးနီလားမခတ်တော့ဟခုတော့ဘေကညာယခတိတဂရဂရခူချီခော်ဖူအလီခေသဝဲဖောက်ကိုဒီဆိုကစင်ရပါကဲနီတပါစာကောကညာကွေလေးလိုဆက်ကလောသီကောရတော့ကဲနီယောပကတူတပ်ပဒုစတနီပါစာဒီတကဆောဟာရတစီတကိစစဝဲတနန်မီဒီပါကေဒီစင်ရပါပဒုနာရဖောက်ကောတယ်နီလား